သူတို့ဘယ်တော့ပြန်လာကြမလဲအဝတ်တထဲကိုတခုနဲ့ကြီးတွေပြိုနေတဲ့မနက်ခင်းမှာပျောက်ချင်းမလပျောက်သွားတယ်ကြောပုတ်အိတ်တခုလုံးစာလွမ်းစရာတွေကြီးပဲအဲ့ရဘေးမှာဖွင့်လျက်သားကြီးသူပျောက်သွားခဲ့တယ်ဂျိုညီလက်ဆတန်လန်ဂစ်တာတလက်ဟာအခန်းတောက်မှာပြိုလဲကျန်ရဲ့တိတ်တန့်အောင်တခုလိုပဲသူပျောက်သွားတယ်တငယ်ချင်းဖြစ်သူရဲ့ဆိုင်ကယ်နောက်ခုံပေါ်မှာငါ့ကိုလက်ပြသွားပြီဟူနာတီနာခဏလိုလိုနဲ့သူပျောက်သွားတယ်အမတ်တရားတပုံရဲ့နောက်ကျောလိုပဲမျက်စိအောက်ကပျောက်သွားတယ်တယ်လီဖုန်းတန်ဟာလိုင်းမိတစ်ချက်မမိတစ်ချက်နဲ့ခြောက်သွေ့အကွဲစွာပဲပျောက်သွားတယ်ဒဏ္ဍာရီတွေအုပ်ဆိုင်နေတဲ့အရင်အဆိုင်ခစ်ကြီးတယ်ရင်ရင်လေးပဲပျောက်သွားတယ်အတိတ်တွေလိုပျောက်သွားပြီအရေးတွေလို့ပြန်ပေါ်လာကြမလားညော်လင်းချက်ဆိုတာရှင်တန်ချင်းရတနာပေါ်ပျောက်သောသူတွေမရှာလဲတွေ့ရှာလဲတွေ့အဲ့ဒီတကွေ့ကိုဆောင်ဆိုင်နေရတာနှွေဦးရတီလိုပဲအသေးသေးစိုက်ဝင်နေတာတော့ဘယ်တော့အခါမှရိုးမသွားနိုင်ဘူးငါတို့မျက်လုံးတွေလမ်းမပေါ်တရိုးလိုခိုင်မာလျက်ဘယ်တော့ပြန်လာကြမလဲမေခွန်းတွေတက်လက်လက်နေနိုင်မောအောင်တွေ